จีตคู่เรียบบุตรคู่เรียบมาครบเพียงเนี่ยมอดสุดเลยสกลงอ่ะเดี๋ยวชาจะตีจ้าตัวมาบ้านนี่ลูกดารู้อ่ะอาซาซาอายาโอซาซารู้วันรู้อลุงเจ็บยันสัวลุลาสัวเส้นซาจีเยี่ยยันสัวพิอสูเส้นซาจีลูกไก่เนี่ยพิอมาสัวยูดาสัวเอริฮาริยานี่โมเรนสัวลูกကျွန်တော်ရှေ့ generation ရိုးဆက်ကဆိုပေါ်ဦးသက်တို့ဦးဝင်းဖေတို့အဲခင်မောင်ရင်တို့ပေါ့နော်သူတို့ပကြီးတွေပေါ့ modern ပကြီးတွေဆိုတာထွက်လာတယ်ပကြီးအောင်ဆိုးပေါ့ထင်းထင်းရှားရှားဆိုရင်ပကြီးအောင်ဆိုးဒါပေမဲ့လူတွေကအဲ့ဒါတွေကို modern ပကြီးလို့ပြောတာရှိတယ်အဲစိတ်တစားပကြီးလို့ပြောတာရှိတယ်အဲနည်းနည်းနှိမ်ညင်းတဲ့သူတွေကတော့အယူချိပန်းပကြီးဘာညာပြောကြတာရှိတော့နော်ခင်ဝမ်းတို့ကတော့ခစ်ပေါ့ကျွန်တော်တို့နဲ့တိတ်မကွာတဲ့ generation ကြတော့အဲ abstract တို့ကတော့ drum ပကြီးတို့ကတော့တုံးလာရှိအဲ့တော့ modern ဆိုတော့ကိုအဲ့လို네ပယ်တွေမှာနည်းနည်းလေးထိတွေ့ရတယ်ဘာလဲဆိုတော့ modern ဆိုတာဘာလဲဆိုတော့အကြံပြင်းကျွန်တော်တို့နားလဲတော့အစင်လာလာနေတဲ့ဟာတွေကိုကြော်ဖို့စူးစမ်းတာပေါ့ဒါပေမဲ့ modern architecture ဆိုတာကိုသိတဲ့အချိန်ကျတော့အစင်လာကိုဘယ်လိုကြော်ဖို့စူးစမ်းလဲဆိုတော့ကျွန်တော်တို့နည်းနည်းနားလဲလို့ရလာတာပေါ့အဲ့တော့ modern လို့ခေါ်ရင်ဗမာခေတ်သစ်လို့ပြောရမှာအဲ့တော့အခုခင်ဗျားတို့ဒီမှာဆွေးနွေးနေတဲ့ကာလကြီးက modern architecture 20ရာစုရဲ့ပထမပိုင်းမှာပေါ်လာတဲ့ဟာကြီးအခုအချိန်မှာအဲ့ဒါလှမ်းကြည့်ရင်အဲ့ဒါခေတ်သစ်မှာမဟုတ်ပဲဒါပေမဲ့ခေါ်နေတော့မဲ့အဲ့ဘလို့ခေါ်မလဲဆရာဆိုအင်္ဂလိပ်တွေကလည်း modern လို့ပဲခေါ်တယ်ကျွန်တော်တို့ကလည်းအဲ့ဒါကိုခေတ်သစ် architecture လို့ခေါ်ရမှာဥပမာပြောတဲ့လိပ်ခုံးတို့နတ်မောက်ဆက်မှုလက်မှုကြောင်းတို့မြမအတန်တို့ကခေတ်သစ် architecture လို့အခုပြောရင်ကလေးတွေကရည်မှာပေါ့ဒါခေတ်သစ်မှာမဟုတ်ပဲသူတို့အရွယ်တိုင်ကြီးကခေတ်ဟောင်းကြီးအေးဗျာဗမာပြော modern လားဆိုတာကျွန်တော်ငငယ်ကသိတဲ့အတွေ့အကြုံကကျွန်တော်တို့လိပ်ခုံးဆိုတာရှိခဲ့တယ်လေပြည်လန်းက engineer မဟာဌာနရဲ့အသစ်ဆောက်ပေးတာအဲ့ဆောက်ပြီးတော့ပြိုင်ပွဲလုပ်တော့တဲ့အဲ့လိတ်ခုံးပုံစံမျိုးနဲ့ assembly hall ကတအားနံပဲကြီးတော့အဲ့တုန်းကကဘာအဲ့တနှစ်တခါရွေးတဲ့မိသူကကဘာလုံးရဲ့အကောင်းဆုံးဒီဇိုင်းရွေးတဲ့ထဲမှာတော့ပါတယ်နဲ့တူတယ်အဲ့လိတ်ခုံးကအဲ့ဟာကတော့အဲ့အချိန်လောက်ကပမာပြီးကိုစရောက်တာပဲအဲ့ဒါတွေကတော့60တဝိုင်လောက်ပေါ့60နောက်ပိုင်းဒီဘက်ပေါ့အဲ့ဒါဆို55 5ခုနှစ်လောက်ကစဆောက်တာပြီးတာက58ခုနှစ်လောက်တော့ပြီးနေအဲ့တော့ engineer မဟာဌာနဖြစ်တဲ့လိတ်ခုံးရယ်နောက်ပြီးရန်ကုန်လေစိတ်အပြီးတော့ခုနပြောနတ်မောက် polytechnic ဆိုတာအခုဒီနေ့တော့နတ်မောက် polytechnic ခေါ်တယ်အဲ့တုန်းကတော့ဘယ်လိုခေါ်လဲမသိဘူးနာမည်ကရန်ကုန်ဆက်ဘိုဆက်မှုအထက်တန်းကျောင်းလို့ခေါ်တယ်နေတူအဲ့ဓာတွေအဲ့ဓာတွေကအဲ့ခေတ်ကာလက modern တွေ့တဲ့လူတိုင်းအံ့ဩသွားတာဟောဆောက်ဦးဆိုတယ်လို့ဆောက်တကူအဲ့လိုအံ့ဩသွားလောက်တဲ့ဆောက်ဦးမျိုးပေါ့20ရာစုပြည်သူက 20th century architecture modern architecture ဆိုတော့နည်းနည်းလေးအားပြုပြီးတော့ပြောကြတဲ့ခက်ကိုဆရာတွေကလည်းပြောကြတော့အဲ့ဒီမှာအရေးကြီးတဲ့အနှစ်သာရတစ်ခုရှိတာပေါ့နော် architecture ရဲ့ philosophy ပေါ့အဲ့ဒါကကျွန်တော်တို့ကလူတွေအတွက်အကျိုးရှိတဲ့ဟာကိုကျွန်တော်တို့ဟို design လုပ်တာပေါ့နော် efficient ဖြစ်တဲ့ဟာဘယ်ဟာပို့ပြီးတော့ space ရနေရာတွေကို efficient ဖြစ်အောင်ငွေကြေး efficient ဖြစ်အောင်ကိုသုံးတဲ့ဟာနဲ့ထိုက်တန်တဲ့အဆောက်အဦနေပေါ်ထွက်အောင်ပါဒါမျိုးတွေကပို့ပြီးတော့လွှမ်းမိုးတာပေါ့ကျွန်တော်တို့မှာဒီဇိုင်းတစ်ခုလုပ်မယ်ဆိုရင်ဘယ်လို efficient ဖြစ်အောင်လုပ်မလဲ space ကိုဘယ်လို efficient ဖြစ်အောင်လုပ်မလဲဆိုတော့ philosophy ကတော့ပို့ပြီးတော့လွှမ်းမိုးတာပေါ့ modern ဆိုတာဒီခေတ်သစ်ဆိုတာအမြဲတမ်းသူက sliding ပြောင်းနေတာလေခေတ်သစ်ဆိုတာအခုပြောပြီးမဲ့ now တစ်ခေတ်ကိုရောက်သွားအဲ့ဒါခေတ်ဟောင်းဖြစ်နေတယ်ဒါပေမဲ့ modern architecture ကြီးကအဲ့ဒီအမှန်တော့ modern architecture ဆိုတာအမျိုးအစားနာမည်ကြီးကို modern လို့သာပေးလိုက်တာအမှန်တော့သူ့ရဲ့အတွေးခေါ်အရင်းမြစ်က functionalism တဘောကတော့လိုတဲ့ဟာပဲလုပ်တယ်ဘာအပေါ်မှမပါဘူးဒီလိုဟိုဗာလဲဖဆပလာတို့ခလေးစေယုံလို့ဟာမျိုးတွေအဲဂျန်ကင်းတိုက်ခန်းတွေလိုမျိုးတွေဟုတ်လားသူ့နဲ့သူအစဉ်ပြေပြီးတော့အသုံးဝင်တဲ့အဆောက်အုံတွေဟောက်စင်းတွေပေါ့နော်ဒီလိုဟာမျိုးတွေကျွန်တော်ရှိရတယ်တွေ့ရသေးတယ်ကျွန်တော်တို့ကအင်္ဂလိပ်သိမ်းသွားတဲ့အချိန်ကနေပြီးတော့ဒီကိုလိုနီဘောကနဲ့အထက်ဘက်မှာဆိုနှစ်50အောက်ဘက်မှာမျိုးဆိုနှစ်100နီးပါးပေါ့အဲ့လိုဖြစ်သွားတဲ့အခါကျတော့ဒီဗမာတွေရဲ့ရှေးရိုးအစဉ်လာပြီးဘိသူကာဆိုတာကတဖြည်းဖြည်းတေးသွားပြီးသူတို့ဆောက်တဲ့ဒုရယ်တွေက public ဆောက်ဦးတွေကိုလမ်းဆိုလဲအရှိကြီးတွေယုံကြီးဆိုလဲအကြီးကြီးတွေကိုတို့တော်ကရှင်ပြည့်လက်ထက်တုန်းကရှင်ပြည့်နန်းတော်နဲ့လှုပ်လောက်လှုပ်တော်လောက်သာအကြီးကြီးဆောက်တာကျန်တာတွေကအသေးတွေများတယ်များတော့ public building ဆိုတဲ့ဒုတဲ့since အရာကောရုပ်ဝတ္ထုအရာကောကြီးတဲ့ဒုရယ်နဲ့ဟာတွေကဒီလောက်မဆောက်သေးဘူးအဲ့ဒါတွေဆောက်တာကအင်္ဂလိပ်ကိုလိုနီဟိုကိုလိုနီရူလာပေါ့
ไอ้โคโลนีอุชุบตุญะก็ซะเกราซอรอตรุနိုင်ငံကအတွင်းနဲ့တို့နိုင်ငံကဟိုအဆောက်အဦးမျိုးသာဆောက်တာလေဥပမာဆိုတော့ကျွန်တော်တို့ပန်းဆိုးရဗန်ဒိုက်တွေဗန်ဒိုက်တွေအရင်ရောက်လာပြီဗန်ဒိုက်တွေကိုဒုတယ်ကြီးကြီးနဲ့ဆဆောက်တယ်ဆောက်တော့အဲ့ဒါမှဗမာစာမုတ်ဆိုတာဘလို့မကောင်းလဲမထည့်ဘူးလေလူမှုဖွဲ့စည်းဘလို့ဖွံ့ဖြိုးတိုးတက်လာလဲပေါ့လူမှုဖွဲ့စည်းဖွံ့ဖြိုးတိုးတက်တာနဲ့သူကလိုက်ပြောင်းရတဲ့ဘာသာရပ်ဖြစ်နေတာပေါ့ဆိုစီးပွားရေးကောင်းရင်ကောင်းတယ်လို့နိုင်ငံရေးတည်ငြိမ်တည်ငြိမ်တယ်လို့ဆောက်အောင်နေရအဲ့တော့ဆောက်အောင်နေမှာပေါ်လွှဲနေတာပေါ့အင်္ဂလိပ်ခေတ်နဲ့အင်္ဂလိပ်ခေတ်ပြီးကာစချိန်မှာကျွန်တော်တို့ colonial building တွေဆိုအခုပြောပြောနေတယ်ဟုတ်တယ်မလား British ဟိုဟာတွေပါလာတဲ့အငွေသက်တွေပါနေတဲ့အဆောင်တွေကျွန်တော်စီမှာကောင်းကောင်းနဲ့ထဲထဲဝါဝါတွေရှိတယ်ဒီအဲ့ဒီခေတ်ကဆုံးဖြတ်တဲ့လူတွေကနည်းနည်းတွန့်တယ်တမယိုးကြအဆောက်အဦကလွှဲရင်တိတ်ပြီးတော့သူလက်မခံနိုင်ဘူးဆိုတော့အခက်အခဲပေါင်းများစွာထဲမှာဘယ်ဟာကအဖြေလဲဆိုတာကိုကျွန်တော်တို့တွေးတဲ့အခါမှာအဖြေတစ်ခုထွက်ပါတယ်အဲ့ဒါဘာလဲဆိုရင်ငါတို့ modern architecture ကိုကဘာမှာလဲလုံနေတယ်เนาะတောက်လျှောက်လဲစားသုံးနေကြတယ်ကျွန်တော်တို့အွယ်ရောက်လာတဲ့အခါလူတွေကอีလို့တောင်မှပြစ်ပယ်ဖို့စနေပြီကျွန်တော်တို့ကတော့အဲ့ဒီအချိန်မှစပြီးတော့သုံးနေတုံးပဲပေါ့အဲ့ဒီသုံးနေတဲ့ဟာမကြခင် direction တွေပြောင်းတော့မယ် direction ပြောင်းတဲ့အခါမှာလဲအချိုးအကွိနဲ့ပြောင်းတာမဟုတ်ဘဲနဲ့ဖြန့်ကျဲပြီးတော့ပြောင်းသွားတာပေါ့ modern architecture အခြေပြုပြီးတော့အမျိုးမျိုးarchitect အစ်စ်တရားစူးစမ်းရှာတဲ့အခါမှာ direction အစုံကိုပြောင်းနေပေါ့အဲ့လိုပြောင်းနေတဲ့အထဲမှာငါတို့နိုင်ငံနဲ့ kait တဲ့ direction တစ်ခုရှိတယ်အဲ့ဒီ direction ကဘာလဲဆိုရင် modern architecture မှာမြန်မာဆိုတဲ့အရသာလေးကိုထည့်တာပေါ့ tradition ကလာတဲ့အခါမှာပြင်ပက tradition ကိုလှတဲ့ form တွေတွေ့လို့ရှိရင် तू ကယူတယ်သူ့အတွက်အကန့်အသတ်မရှိဘူးဒီနိုင်ငံက tradition ကိုနိုင်ငံတကာဘာဖြစ်ဖြစ်လှတဲ့ form modern နဲ့အံဝင်နဲ့ဟာဆို तू ကယူတယ်ဒါမှကိုရိုးလူမျိုးက tradition ကရင်ပဲခေတ်နောက်ကျနေပြီဆိုပြီးတော့တိုးရင်နေတဲ့အတွေးကကိုရိုးလည်းဖြစ်စီနေတယ်နဲ့အဲ့ဒါကယာသနာကိုတန်ဖို့ကိုမသိပဲနဲ့မိုးကောက်ကဗရမ ्या ကိုရှားမီးတရားလုံးစည်းလောင်းနဲ့ရောင်းစားတယ်ပေါ့ဒါခုနကယူရီးယားလာတဲ့ဖော့ဘနက်ကိုဟိုခုနပြောတဲ့စိုက်ကားဒစည်းစာလောက်တန်းပေးဝယ်တယ်ပေါ့အဲ့လိုလူတွေကလည်းကိုရိုးစီမှာကိုတန်ဖို့ကိုပစ္စည်းရဲ့တန်ဖို့ကိုနားမလဲတဲ့ဟာလည်းကြောင်းဆိုဆိုင်တီမှာအဲ့ပြဿနာရှိတယ်အဲ့ဒီဟာတွေအကုန်လုံးကမျှမှာဒီကောင်းကြီးဆက်ထိန်နိုင်တာလေအခု trend ပေါ့ဘာခေါ်လဲ green architecture လို့ဟာမျိုးတွေပေါ့ဆိုတော့အဲ့ဓာတွေအကုန်လုံးကလည်းသူရေစီးချောင်းတဲ့သူလာတာဆိုတော့အဲ့ဓာတွေတော့ရောလာတာပေါ့အရင်တော့ဒါပဲပေါ့အရင်တော့ modern architecture ဆိုရင် theory ရ pure ဖြစ်ရမယ် functions ကရေးကြည့်တယ် function forms ဆိုတော့ function ကို follows လုပ်လာတဲ့ဟာတွေပေါ့နော် function အနေပဲလာတာအပေါ်စားတာဘာမှမထည့်ကြီးပေါ့ ornament တွေ decorative တွေဆိုတာမလိုဘူးဆိုတဲ့ဟာမျိုးလောက်နဲ့အဲ့လိုနေလာခဲ့တာပေါ့ modern architecture ဆိုတဲ့ဟာကြီးကိုခစ်ကြီးကိုဖြတ်လာအခုကျတော့တခြားဟာတွေပါလာတာပေါ့နော်လိုအပ်ချက်တွေမှလည်းပြောင်းလာတာရှိတယ်ဟုတ်တယ်မလားအရင်တော့လို working space တွေဘာတွေအများကြီးတဲ့အခုနေလာတယ် online နဲ့လှုပ်လှုပ်တယ် office တွေကအစား size တွေပြောင်းလာတယ်အရင်တော့ character တွေပေါ့နေရာတကာမှာအပြောင်းလဲတွေရှိလာတယ်ပေါ့နော်လွယ်လွယ်ပဲပြောရရင်တော့လူတွေရဲ့လူမှုပုံစံတွေနေထိုင်ပုံတွေပြောင်းလာတဲ့အခါမှာ shopping behavior ဆိုရင်လည်း shopping mall တွေမှာပြောင်းလာတယ်တဲခိုတဲ့ဟာဆိုဟိုတယ်တွေမှာလည်းပြောင်းလာတယ်ဒါမျိုးပေါ့အဲ့လိုပြောင်းလဲတွေတော့ရှိတာပေါ့ပြောင်းလာအခုလောဆယ်ကျွန်တော်ကလို့တဘာဝကိုနည်းစိတ်ဝင်စားတဲ့အချိန်ပေါ့နော်တဘာဝကိုစိတ်ဝင်စားတဲ့အခါကျတော့အဲ့လိုတဘာဝဆန်တဲ့အိမ်မျိုးလေးဆိုပို့ပြီးတော့သဘောကျတယ်သဘောကျတော့ဟိုးရှင်းတော့ကဗမာလေးအိမ်လိုပဲပေါ့ဗမာလေးအိမ်လိုကလင်းဝင်လေးထွက်ကောင်းမယ်အေးမယ်အဲ့လိုမျိုးပေါ့နော် brain box ကြီးတွေအကြီးတွေနဲ့အဲ့လိုမျိုးနေရတာကိုသဘောကျတယ်ကျွန်တော်ရဲ့ရေပုံရ character ကတော့မြန်မာလူမျိုးရဲ့ character က flexible ပေါ့ flexibility ပေါ့အဲ့တော့မြန်မာ architecture လို့ပြောရင်တော့ flexibility ကတိတိတသာမြင်ရတဲ့ဟာမျိုးပေါ့တိတ်မာတာတိတ် rigid ဖြစ်တာပြုတ်လို့ပြင်လို့မရတဲ့ဟာမျိုးထက် flexibility များတဲ့ design တွေများတာပေါ့လေဘုံကြီးကြောင်းကြီးတွေရှိမယ်အိမ်တွေရှိမယ်ပေါ့အိမ်တွေဆိုဝင်သွားရင်အိမ်တစ်ခုလုံးကသူဘာ style ကိုပြောတာလေနော်အိမ်တွေဆိုတော့ကျွန်တော်တို့မှာအိမ်ခန်းအိမ်သားလက်ခန်းဒီလိုခွဲထားတာမဟုတ်လေအကုန်လုံးကဟင်းလင်းပြင်မဲ့အိမ်ရှိရဝင်သွားရင်နောက်ဖေးတိဒိုးချိုပေါက်အကုန်မြင်ရတယ်သမီးအိမ်အောင်ကြိုင်အဖီလေးထုတ်လိုက်မယ်သားအိမ်အောင်ကြိုင်အဖီလေးဟိုဘက်ထပ်ဆွတ်ထုတ်မယ်ဆိုအရန်အဲ့လိုဟာမျိုးကနည်းနည်းပို့ပြီးတော့ဩဇာရှိတယ်ပေါ့နောက် form ကိုပြောရင်တော့ form ကတော့ကျွန်တော်တို့ကဟို regional character ပေါ့နော် tropical ဖြစ်တဲ့အတွက်မိုးများတာကိုခံနိုင်ဖို့အမိုးစောက်တွေပါမယ်ကျွန်တော်တို့ကဒီပူတာပေါ့နော်ကျွန်တော်တို့လေဝင်လေထွက်ကောင်းဖို့လိုတဲ့ခါပေါက်ဟိုပရင်းပေါက်တွေပါမယ်နောက်တစ်ခါရှေ့မှာကပြင်းလို့ခေါ်တဲ့ဟာမျိုးပေါ့နော်ကပြင်းလိုဟာမျိုးတွေပါတယ်အ
ไอ้ลูกทำอยู่กับพี่ชิชิปาร์เลยตัวโมโซเนี่ยทุกทาราปาร์เลยกับพี่ยี่ดีปาร์เลยตัวปูดันตัดตามไอ้พวกลูกแกลายี่ดีเนี่ยเห็นเล่นพวกนี้มีอะไรบ่เนาะไอ้ลูกทำอยู่เรื่องมีสิ่งใดตามมีอะไรดีก็ที่ป้าวุ้นเนี่ยใกล้เด็กเองนิดคือบ่ทุกทีเราพามาพิจารณาด้วยโอ้จะว่าทรัพย์เกี่ยวกับยาสิวรู้พิจารณาทรัพย์เกี่ยวกับเองไม่ทราบไหมจะว่าไอ้ยาปาร์ตสายมาหูเลยพิสยามันรู้บ่เนาะบ้าโมรันลาเลยโมรันปูดันเลยหูชีปูดันลาชีปูดันเลยหูบ้าปูดันไม่พิจิကျွန်တော် tropical leaf ခုလေးဝင်လေးထွက်ကောင်းရမယ်အလင်းရောင်ကောင်းရမယ်ဆိုတာလေးဖြစ်အောင်စောက်မယ်ဆိုပြီးတော့ကျွန်တော်စိတ်ကူးပြီးတော့ကိုယ့်ကိုအေပုံစံလေးဆွဲထားတာပေါ့ဆွဲထားပြီးတော့ကျွန်တော် architect ဦးသိအောင်အဲ့ဒါလေးကိုအပ်လိုက်တာအပ်လိုက်တော့မှအဲကျွန်တော်ကတော့ကျွန်တော်စိတ်ကူးပဲရှိတာပေါ့ကျွန်တော်စိတ်ကူးရှိတော့မှအဲ architect ကကျတော့အကုန်လုံးသူကနေတော့ဟိုဘယ်ဟာလေးဘယ်လိုလုပ်မလဲကျွန်တော်အကြံပေးတယ်ကိုလာတောင်းတို့ကလည်းအကြံပေးတယ်ပြီးပြီးတော့မှကျွန်တော်ကဒီဟာတော့အကုန်လုံးကတော့စောက်တာတော့ architect ကစောက်တာပေါ့ကျွန်တော်ကတော့စိတ်ကူးပေါ့လေဘိသူကာမှာတော့ဆရာနှစ်ယောက်ကဟိုနှစ်ခုအခြေပါမှာရပ်တည်နေတယ်။ဆရာဦးမျိုးမြင့်စင်ကအမေရိကပြန်လာပြီးတော့ modern ကိုနားလည်လာတယ်။သူလုပ်ဟိုတကယ်လက် practice လုပ်တယ်။ကျွန်တော်တို့လည်း modern သင်ပေးလို့ဒေါက်တာလွင်အောင်က traditional မြမရဲ့တကယ်ရိုးရာပြည်သူကမြမရဲ့အနှစ်သာရတွေသင်ပေးတယ်။ဆရာအကြီးအောင်ဆိုးကကြတော့သဘောကတော့ခုနကသင်ထားတဲ့အတွေးခေါ်တွေဘလို့ရောပြီးတော့ဘလို့เฮงกั่วกองๆဖြစ်အောင်ချက်ရမလဲဆိုရယ်ချက်နီးပြုတ်နီးတင်တဲ့ဆရာကြနေတာပဲ तू อ่ะ तू तू อ่ะအိန္ဒိယမှာတင်ခဲ့တယ်အိန္ဒိယမှာတင်ခဲ့တယ်ဖြတ်ကျော်ခဲ့တဲ့ဟာဒီမှာရှိထားတဲ့ကိုယ်နိုင်ငံရဲ့အမွေအနှစ်တွေဖြစ်နေတဲ့ခေတ်ရဲ့အခြေအနေတွေအဲ့ဒါတွေပေါင်းစပ်ပြီးတော့အဲ့ဒီခေတ်နဲ့ကြိုက်တဲ့အနုပညာကိုဖော်ထုတ်မယ်ဆိုရင်ဒီအနုပညာအစ်စ်ဖြစ်နေတယ်နောက်ပြီးတော့နိုင်ငံရဲ့ယဉ်ကျေးမှုမှာရှေ့တလှမ်းတက်တဲ့ဟာဖြစ်တဲ့အတွက်ဒီလိုဟာမျိုးကိုရှာတဲ့နေဆိုသူကပကြီးမှာရှာခဲ့တာရန်ကုန်လေစိတ်ရဲ့လိတ်ခုံးရဲ့နတ်မောက်စက်မှုထတိုင်းအောင်အကြောင်းရဲ့ကမော်ဒန်ဗမာပြည်ကိုရုပ်ဝတ္ထုအနေနဲ့စာရောက်တာအတွေးခေါ်အနေနဲ့ရောက်တာမဟုတ်ဘူးယာအဲ့ဒါကြောင့် Walter Gropius ကဟိုအတွေးခေါ်အနေနဲ့မော်ဒန်ကိုဖြန့်လိုက်တာအဲ့ဒါကြီးကပိုကျဲပြန့်ပြီးတော့ပိုပြီးတော့အတွင်းပိုင်းထိရောက်တယ်ဒါမှမဟုတ်ရုပ်ဝတ္ထုလေးပဲရောက်တာကဒီဟာလှုပ်ချင်းရဲ့အနှစ်သာရကိုသူကမသိဘဲနဲ့အတုသာခိုးတာအတူတာခိုးတာဆိုတော့တကယ်တမ်းကျတော့ဒီ Gropius တို့ရဲ့ရေးထားတဲ့ literature တွေနဲ့တွဲပုံခေါ်ပုံနဲ့အကြောင်းတွေမှာပင်ပုံတွေကနှစ်နှစ်ကာကနဲ့အဲ့နိုင်ငံတွေရဲ့အတွင်းပိုင်းအထိဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့ဩဇာရှိပုံရတယ်။ဒါ Son Frontier ဆိုတာကျွန်တော်တို့အတွေးခေါ်နေပေယဉ်ကျေးမှုနေပေအနုပညာနေပေတွေကအစကမသိခင်လိုင်းနေနည်းနည်းပြတ်အခုဘယ်လိုဖြစ်တုံဆိုအဲ့နေနေကြားတွေကူးကိုဟိုဘက်နေပဲအကုန်လုံးတော့ဒါဒီအတင်မဟုတ်ဘူးရှိစမြန်နေရအကုန်ပူးကုန်တာအကုန်ကူးကုန်တာပကြီးဆွဲတဲ့အခါမှာလေးဟိုပုံမှန်တိုင်းဆွဲနေလို့လည်းရှိပါတယ်ဟုတ်လားတချို့ကလည်းအဲ့လိုပဲအစ်စ်အစမ်းဘက်ကိုဆွဲတာလည်းရှိတာပေါ့နော်ဒါနဲ့ဟိုကျွန်တော်ကတော့လေးဟိုဘလိုပဲ realism ပဲသူကသူအဲ့လိုလေးဟိုပုံမှန်လေးပဲဆွဲဆွဲပေါ့ဒီလိုမော်ဒန်နေပဲဆွဆွဲလေးဟိုကျွန်တော်အဲ့ဒါတော့တိတ်ပြီးတော့လေးဟိုအဲစိတ်ထဲမှာတိတ်မရှိဘူးသူမော်ဒန်ဆွဲလို့ဖောက်ထွက်တယ်လို့လည်းကျွန်တော်အရင်ကြီးတော့လည်းဟိုကျွန်တော်မထင်ဘူးစိတ်ထဲမှာလေဒါတခါလေးမော်ဒန်ဆွဲပြီးတော့အကျဉ်းချက်ဖြစ်နေလို့လည်းဟိုရှိတာပဲရီလန်ဆွဲပြီးတော့လွတ်လပ်နေလို့လည်းတခါလေးတွေ့ရတာပဲလေဒီမော်ဒန်ဆိုတဲ့အတူအခေါ်ကြီးသိပြီးတော့ဒါကြီးလုတ်တဲ့အခါမှာရီလန်ကအလကားပါกว่าဆိုတဲ့ဟာရှိတယ်ဘာမှဒေးဗစ်မရှိဘူးသူကြိုက်လို့သူလုတ်တာโอเคပဲตุ้มอ่ะอะขวัญเยอารมณ์ရှိတယ်ဘာဖြစ်လဲအဲ့ဒီမှာနေတာ society တို့အချိန်ခါတို့ရဲ့ပါဝင်ပတ်သက်မှုမရှိရင်ကိုကထွင်ရင်တော့ထွင်နေနေခစ်ရှိတာပြည်ချင်းပြည်နေမယ်အကောင့်ထယ်ဖို့လို့ရချင်မရမှာเนาะအဲ့အခက်ခဲလေးတွေတော့ society ရော architect ကော economic political situation တွေအကုန်တော့ပြီးတော့မိတဲ့အခါမှာအကောင့်ထယ်ဖို့လို့ရတဲ့အချိန်ခါလည်းရှိရင်ရှိတော့တယ်အဲ့ဒါပကံကတော့အဲ့ကာရာလုံးတော်တော်ကောင်းနေတယ်ဘာသာရေးအစ်အဲ့အစ်ရတဲ့ဘာသာရေးကြီးကိုကဘာကိုငါတို့ပြောက်လိုက်မယ်ဆိုတဲ့ဖော်ထုတ်ခြင်းတဲ့ emotion ကတအားပြင်းထန်တဲ့အချိန်နောက်ညဉ့်ညမ်းရေးလည်းရပြီးတော့စီးပွားရေးလေးတွေကကောင်းတော့အဲ့အတွက်တဲ့ပုံကြက်ခံနေတဲ့အချိန်လေးတွေကရှိတော့အဲ့ဒါအားလုံးတော့ပေါင်းပြီးမှဒီဒုတိယကြီးတွေကအကောင့်ထဲပေါ်တယ်လို့ထင်တာပဲဝင်းစာလန်ကအဲ့တော့ကယူဇနာဆောက်ဘူးဆောက်ပြီးတော့အဲ့တော့မှစစ်အစိုးရလာကြည့်ပြီးဟာငါတို့နိုင်ငံကြီးမှာဒါမျိုးကြီးတွေစောင့်နိုင်ပြီဆိုတအားကြွားတာပေါ့နော်အဲ့ရအဲ့တော့မှလန့်နိုးတယ်အ
ไอ้หลูหาမျိုးดีไซน์โหทุบไปနိုင်เนี่ยမျိုးသမီးသူရဲ့ကောင်းดอตင်းတင်းเอ๋ပေါ့เนาะရှိသလိုဒီဘက်နောက်เจเนเรชั่นนี่มาအမျိုးသမီးอาร์คิเทคတွေอ่ะကိုယ်ပိုင်ကုမ္ပဏီတွေထောင်ပြီးတော့လှုပ်လှုပ်တာတွေအများကြီးရှိလာပါတယ်အမမော်ဒန်အယူအဆတွေဘာတွေပြောမယ်ဆိုရင်ကျွန်တော်တို့ခစ်ကဆိုရင်တော့ GA တို့ဘာတို့ပေါ့ဒီဘက်ခစ်ဆိုလဲဂျူးတို့ဘာတို့လို့ဟာမျိုးဆိုလဲကျွန်တော်တို့อ่ะဒါတကယ်เนาะအယူအဆအသစ်တွေကိုဟိုဖော်ထုတ်တာပေါ့ခက်ရဲရဲဖော်ထုတ်လာတာပေါ့ဒါမျိုးဖော်ထုတ်တာပေါ့အဲဒါတော်တော်တကယ်ပြန်တွေးကြည့်ရင်တော့အဲခက်အခုပြောမှတော်တော်ခက်တယ်ဟာလေအဲဒီလိုအမျိုးသမီးတွေအများကြီးပါပဲအများကြီးပါကျွန်တော်တို့နိုင်ငံကတော့ခုနပြောသလိုပေါ့လူတွေကတော့အဲ့လောက်ထိမ့်ချုပ်ထားတဲ့ဂျားတွေကထိမ့်ချုပ်ထားလို့ပဲပိုထွက်သွားတော့လူထိမ့်ချုပ်ထားတဲ့ဂျားတွေကထွက်တယ်ထွက်တဲ့သူတွေကတော့အစိတ်ပိုင်းတွေကတော့ထွက်နေတာပဲပကြီမှလည်းရှိတယ်ကျွန်တော်ပကြီတင်တဲ့ခါကျတော့ဆရာကြီးဦးလွင်ကြီးကလည်းပြောပြဦးတယ်ကျွန်တော်ကဒီလိုမျိုးကနှုတ်တွေဗမာမှုတွေထဲ့နေမှဟိုဗမာဆန္ဒမျိုးမဟုတ်ဘူးပေါ့နော်ဒါခါလေးကနှုတ်တွေပါပြီးတော့ဗမာမဆန္ဒတွေလည်းအများကြီးရှိတယ်ဆိုတော့သူကဗမာဆန္ဒကဘာလဲပေါ့တကယ်ကြအမှုပညာကလေတကယ်ကြတော့ပြောလို့မရဘူးသိလားဟိုနားလည်မှုလေးပဲသိလားသူကနားလည်မှရတာအဲ့ဒါကြီးကိုလည်းဟိုရှင်းပြလို့လည်းမရဘူးအဲ့တော့ဆရာကြီးကပြောတာကတော့အဲ့လိုမြမဆန္ဒဆိုတာဘာလဲဆိုတော့မြမကောင်မလေးဆွဲထားပြီးတော့ထမင်ဝတ်ထားလို့လည်းမြမဆန္ဒမှာဆန္ဒဘူးဆန္ဒရင်ဆန္ဒနေမှာပေါ့အဲ့လိုပဲကျွန်တော်ကပုဂံကကနုတ်တွေထည့်ထားလို့လေဗမာဆန်ချင်းမှလည်းဆန်ပါပေါ့အဲ့တော့သူကဗမာဆန်ဖို့ကြတော့တဲ့ဗမာတွေရဲ့ဟိုသဘောတရားတွေပါမှာပေါ့ဗမာတွေရဲ့သဘောတရားဆိုတော့ဗမာတွေကဟိုလူကြီးကိုလေးစားတယ်ဟိုအဲ့လိုမျိုးယူစီတယ်နောက်ပြီးတော့တယောက်နဲ့တယောက်ဆိုရင်ဟိုညှို့ညွတ်ကိုင်းကိုင်းရှိတယ်အဲ့လိုမျိုးပေါ့တယောက်လေးလေးစားစားအဲ့လိုမျိုးစကားပြောတယ်ဟိုနူးညံ့နေပျော်ပြောင်းနေပေါ့နော်အဲ့ဒီခါကျတော့သူကပျော်ပြောင်းမှုလိုတယ်အဲ့ဒါမှဗမာဆန်တယ်ပေါ့နော်ဟုတ်ဆိုကျွန်တော်ကပကြီကားမှာအဲ့လိုကနှုတ်တွေထည့်ထားတဲ့ဆိုင်ရယ်ကျွန်တော်ကပူပျော်ပြားမှုလုပ်ရင်ရောပူဗမာဆန်တယ်ပေါ့လေအဲ့လိုမျိုးပြောတော့ကျွန်တော်ကလည်းအဲ့ဒါလေးကိုကဗမာမှုဖြစ်နေတဲ့အခါမျိုးမှာအဲ့ဒါမျိုးလေးတွေစူးစမ်းပြီးတော့ကျွန်တော်ဟိုဆွဲတာပေါ့